Okay, ကိုလင်းထောင်မင်္ဂလာပါမင်္ဂလာပါဆိုဟုတ် Okay ကိုလင်းထောင်တွေ့ပြီးဖြစ်မဲ့ video file the file ပေါ့နော်ပြီးကြတဲ့ဂျပိုင်းကနေပြီးတော့လူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့လာခဲ့တယ်ဒါကဘာလဲဆိုတော့စစ်တပ်ကနေပြီးတော့ဒီလမ်းဘေးမှာရက်ထားတဲ့သုံးဘင်းဆိုင်ကယ်ကိုအကြောင်းမဲ့တက်ပြစ်ခတ်နေတဲ့ video file ပေါ့ဒီ video file ကိုကြည့်ခြင်းအဖြစ်ကိုလင်းထောင်နဲ့တစ်ချိန်ကခုအာနာသိန်းစစ်တပ်ရဲ့အောက်မှာတာဝန်ထမ်းဆောင်ခဲ့တဲ့တပ်မတော်ရာရှိတယောက်ဖြစ်ခဲ့တယ်ဆိုတော့ဒီရဲ့လုံရက်ကဘာလို့သွားပြီးတော့ညှို့ဆုံနေတယ်လဲဗျာဟုတ်ကဲ့ဒီဗီဒီယိုတက်ဖိုင်တစ်ခုလုံးကိုကျွန်တော်ကြည့်ပြတယ်ပေါ့နော်သူတို့တင်ထားတဲ့အစအဆုံးကိုကျွန်တော်ကြည့်ပြတယ်ကြည့်တဲ့အချိန်မှာဘာတစ်ခုတတ်ရရလဲဆိုတော့ဒီအမိန်နိုင်ငံမှုစနစ်တစ်ခုအာနေသွားတယ်ပေါ့နော်ဘာလို့လဲဆိုတော့အမှဒါစိတ်ရင်နန်းနဲ့သွားတာဖြစ်တဲ့အတွက်သူရင်နန်းစီကန်းသွားရှိတယ်အဲနောက်ပြီးတော့ဒီအထက်ရာရှိရလဲအနီးကကြီးကြပ်ကွက်ကွက်မှုတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့သူတို့ဂျင်းနှက်ရက်ပြီးတော့ဒီတနက်တည်းနဲ့ဝိုင်းပြကြတဲ့အချိန်မှာဘောတော့အထက်ရာရှိတွေရဲ့ပြောနေတဲ့ဇကားတွေကိုဒီကားပေါ်နောက်မှာပါတဲ့စစ်တီတွေအနေနဲ့နာခံမှုစွန့်ရင်တော်တော်ဟိုအာနေသွားတယ်ဘောနော်အဲဆဲတယ်ဆိုရဲအဲဘောနော်ဒီလိုပုံစံကဒါကျွန်တော်တို့အမိန်နာခံမှုအာနေတယ်ဆိုတာကိုပြလို့ရတယ်အဓိကတော့အောက်ခြေရဲ့အမိန်နာခံမှုကအနီးကတိကျကွက်ကွက်အုပ်ချုပ်တဲ့အရာရှိတွေရဲ့အမိန်ကိုတော့မှနာခံနိုင်မှုစွန့်အားတော်တော်နည်းသွားတယ်ဘောနော်ဟိုလှမ်းလာဟန်နေတယ်လှမ်းလာပြောနေတယ်ဘာလို့မှရက်တန့်သွားနေမရှိဘူးဆဲရရှိရဆက်ဆဲဘောနော်နောက်ပြီးတော့ကျွန်တော်တို့တနက်နဲ့ပြစ်တယ်ဘောနော်တနက်နဲ့ပြစ်တယ်ဆိုတဲ့အချိန်မှာဟိုကားပေါ်ကနေကြုံလို့ပြစ်တဲ့ပုံစံတစ်ခုကိုကျွန်တော်တို့တွေ့ရအဲစစ်ဗျူဟာရနေရာယူမှုလည်းမရှိဘူးဒါသူတို့ဟိုစစ်သားဆိုတဲ့မျိုးကဘလူအခြေအနေမျိုးမှာပဲဆိုပြီးစစ်စင်ရေးတစ်ခုကိုပြုတ်လုတဲ့အချိန်မှာဘောနော်စစ်နီးပြူဟာတစ်ခုကိုကျင်တုံးတဲ့အချိန်မှာစနစ်တကျကျင်တုံးအောင်ဖြစ်တယ်ဟိုနေရာယူအဲဒီချာချာရှင်းလင်းပြီးတော့ပြုတ်လောက်မှာဖြစ်တယ်ဒီဥစ္စာတစ်ခုလို့လုံးဝမလုတော့ဘူးနော်လုံးဝမလုတော့ဘူးဘလောက်အရက်သားပဲဖြစ်ပါစေဘာပဲဖြစ်ပါစေသူတို့စနစ်တကျတေချာလောက်ရောက်မှာဖြစ်တယ်ရှင်းနှန်းနေကိုလည်းကြုံလို့ရက်ထားတဲ့ပုံစံတစ်ခုဆိုရင်ဒါစစ်ပြူကအားနေသွားပြီလို့ကျွန်တော်တို့ပြောလို့ရှာတယ်ဘောနော်အဲနောက်ပြီးတော့ဒီဟိုသူတို့ဒီမှာပြစ်လိုက်တဲ့ပြစ်ခတ်စင်ပြစ်လိုက်တဲ့အချိန်မှာဒီကလေးတွေတည်ဆုံးသွားတယ်လို့ကျွန်တော်သိရတယ်ဘောနော်ကလေးငယ်နှစ်ဦးတည်ဆုံးသွားတယ်လို့သိရတယ်အဲ့တော့သူတို့ကဘေးနားမှာကျွန်တော်တို့သုံးမင်းဆိုင်ကတစည်းတွေ့ရတယ်ဒီသုံးမင်းဆိုင်ကဘသူတွေပါလဲဘသူတွေဘာဖြစ်လဲဆိုတာသူတို့မစူးစမ်းဘောနော်ဟိုနားကလှုပ်နေတယ်လှမ်းပြစ်ဆိုပြီးတော့လမ်းပြောတဲ့အချိန်မှာသူတို့ဒီဘောနော်ဟိုတိုက်ပွဲတွင်ထောင်လန်းနိုင်မှုစွမ်းရည်လေတော်တော်လေးရုပ်ပြီးတော့ဘောနော်သူတို့ရဲ့စိတ်မှာဘောနော်လူဒီမြန်မာနိုင်ငံအတွင်းကသူတို့နဲ့ဘတ်မတူသူအားလုံးဒီသူတို့ရဲ့ရန်လူလို့ကလေးသူငယ်ကစအကုန်လုံးတတ်မှတ်ပြီးတော့သူတို့လှုပ်ချင်တဲ့ပုံစံမျိုးကိုကျွန်တော်တွတ်တွေ့ရတယ်ဘောကလေးသူခေါ်တင်လိုက်ခေါ်တင်အကလေးအထင်သေးလို့မရဘူးကလေးမင်းကပြောနေတာကတော့ပြည်သူလူခွဲတယ်ခေါ်တယ်အပေါ်တက်ခိုင်အပေါ်တက်ကတော့ပြည်သူလူလူလုံးတက်ခဲ့တဘောတဘောတလူလုံးတက်ခဲ့လူလုံးတက်ခဲ့ဟဲ့အော်တန်းကြီးတက်ခဲ့ရဟဲ့ကိုကဘာမဟုတ်ဘူးဆိုရင်တက်ခဲ့ဟဲ့တဲ့မျိုးဘာရောက်အောင်နေရတော့တိုးမဲတိုးလို့ရဟဲ့လို့ရဘီလို့တို့ခေါ်လေမိမိစပယ်ပြင်းနေရလားမိလို့ရကျောင်းအရင်သူတို့မှာဘာရူးမှလည်းမရှိတော့ဘာရူးမှလည်းမရှိတော့ဘောနော်ဟိုအသက်ရွယ်အပိုင်းချဘာမှလည်းမရှိတော့ဟိုအသက်ကြီးလည်းသူတို့နဲ့မတွေ့တက်ပြစ်မယ်အသက်ငယ်လည်းသူတို့နဲ့မတွေ့တက်ပြစ်မယ်ဆိုတဲ့ပုံစံအမျိုးတစ်ခုဖြစ်သွားတယ်နောက်ပြီးတော့တိုက်ပွဲတွင်းအမိန့်နာခံမှုအားနည်းသွားတယ်နောက်ပြီးတော့ဒီမှာဆိုရင်ဘောနော်တယောက်တစ်ပေါက်နဲ့ kitchen knife ကိုဖြစ်နေတဲ့စစ်တပ်တစ်ခုအသွင်ကိုသွားပြီးတော့ပြရတယ်ဒီ video file တစ်ခုနဲ့ရင်ကျွန်တော်တို့စစ်တပ်ရဲ့အမိန့်နာခံမှုစွမ်းရည်စစ်စည်းကမ်းလိုက်နာနိုင်မှုစွမ်းရည်နောက်ပြီးတော့ပေါ့နော်ဒီဒီအထက်အောက်ရိုတီလေးသားမှုပေါ့နော်နောက်ပြီးတော့စုဖွဲ့ပုံဒါတွေကတော်တော်ကိုပျက်စီးနေပြီလို့ကျွန်တော်တို့ပြောလို့ရတယ်။ Okay. ကိုလင်းထောင်အခုဒီ video file ကိုတစ်ချက်ပြန်ကြည့်ပြီ။ဒီမှာဒီ video file မှာဆိုရင်အခုကလေးတွေကို
di kong bu tema clear di shi de so da ku ti clear a tin de lo ti da ne pye ni a si si dan jin wo ne long wa mi lu lo chan lo ga do chu sa ai lo kun lin thong go aku aku video file go chi ni ne a so lu mi ne di bo chan lo ဟိုဘုလိုအမေရိကန်နိုင်ငံရဲ့နိုင်ငံသားဝင်ကြီးကစစ်တပ်ကိုမျိုးရေးမျိုးလုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့ပြောခုလိုက်တာရှိတယ်။ဒါဒီမှာသွားကြည့်ရင်တော့ဒီချက်တွေကသွားပြီးတော့ဒါသွားမြင်ရတယ်ပေါ့နော်။တချို့ဒီမှာဆိုရင်ကလီးယားဆာလုတ်တယ်ဆိုတာဒါပြောရရင်ဂျီနိုဆိုက်ပုံစံမျိုးဒါကျွန်တော်တို့ဟိုပြောဆိုလို့ရပါတယ်။ဘာလို့လဲဆိုတော့ဒါကလီးဆိုတာကလည်းဟိုနောက်တစ်ချိန်မှာဒါအနာဂတ်ရဲ့ပေါ့နော်တားကောင်းနေဖြစ်လာမယ်သူတွေပဲ။အဲ့တော့ဒီကလီးဒီဘဲသူဘဲဝါဆိုတာကိုသူတို့မစင်းသားမဆုံးဖြတ်ဘူးနောက်ဆုံးကလေးတယောက်ကိုမပစ်ခတ်ပဲနဲ့သူတို့အလွယ်တကူဟိုပေါ့နော်တွားရောက်ခေါ်ယူပြီးတော့မေးမြန်းနိုင်တဲ့အနေအထားမျိုးသူတို့မှာရှိတယ်သူတို့မှာပါလာတဲ့အင်အားနဲ့လေဒီလိုမျိုးလုံနိုင်စွမ်းရှိတယ်အဲ့တော့ဟိုကျွန်တော်ရှေ့ကပြောခဲ့သလိုပေါ့နော်သူတို့ကဟိုသူတို့နဲ့ဘတ်မတူတာနဲ့ကိုကလေးလည်းမညာဘူးပေါ့နော်ကလေးလည်းမညာဘူးလုံမယ်ကင်မယ်နောက်ဆုံးဟိုဒီကျွန်တော်တို့နေဦးတော်လိုင်းကြီးမှာအခုမှဖြစ်တာမဟုတ်နေဦးတော်လိုင်းအစရဲကလေးသူငယ်ကိုဖမ်းဆီးရဲတက်ဖြတ်မှုတွေအများကြီးကြုံလာပြီလားဟုတ်လားဒါပေမဲ့အဲကျွန်တော်တို့ဟိုဒီဗီဒီယိုဖိုင်မှာတော့ပေါ့နော်စစ်တပ်ရဲ့အောက်ခြေကအစအောက်ခြေကအစဒီလိုမျိုးဖြစ်ရက်တွေကိုသူတို့စိတ်နဲ့သူတို့ကိုယ်တိုင်ကကိုပေါ့နော်ပါဝင်ပြီးတော့နေလို့ပေါ့နော်ကျွန်တော်ပြောလို့ရတယ်ဒီစားစီစားအမြဲတမ်းပြည်ရဒီမှာထပ်ပြီးတော့ထိုးကြတာဆိုတာအဲ့ဒီစစ်တပ်ရင်တန်းကိုဒီဗီဒီယိုဖိုင်မှာကြည့်တစ်ဖက်ကနေတော့ပြန်လေပြစ်ခတ်တဲ့ပြစ်ခတ်မှုမရှိဘူးတက်တာပဲဆက်တက်ပြည့်လေလက်စက်ပြည့်ပြီးတော့ဇွားလေးကိုမီးရှို့ပွားဆိုတဲ့အဆုံးလုံးပြောဆိုမှုဒါတွေကကျွန်တော်တို့အခုလိုမျိုးဗီဒီယိုဖိုင်ဖတ်လာတာဒါတခုပဲကျွန်တော်တို့ပြရတာအခြားနယ်တွေမှာအခုစစ်စင်ရေလုပ်နေတဲ့နေရာတွေမှာချိန်ပဲချိန်ဆက်တက်နေပြီးတော့ဒီအခြားဒီတိုင်းသားဒေသကပြည်နယ်တွေမှာစစ်ပွဲတွေဖန်တီးပြီးတော့လုပ်နေတဲ့ကိစ္စမျိုးတွေပါအခုထပ်ပိုဆိုးနိုင်တဲ့ကိစ္စမျိုးတွေမရှိဘူးလို့ပြောလို့မရဘူးအဲ့တော့ဒီဗီဒီယိုဖိုင်ဒီစစ်တပ်အတွက်ဘလောက်ထိကိုပဲလူသားဆန်မှုပြင်းထန်ပြီးတော့ပြည်သူတွေကိုပြန်လဲတက်ဖြတ်နေတဲ့စစ်တပ်ရဲ့တင်းဥဒဏ်ကိုပို့ပေါ်စေတယ်ကိုလေးဆောင်အများကြီးပူပေါ်နေတယ်ဒါကသူတို့ရှေ့ကလုတ်တဲ့လုတ်ရက်တွေပေါ့နော်အဲသူတို့ငင်းဆုံနေပေမဲ့ရှေ့ကလုတ်တဲ့လုတ်ရက်တွေကိုဟိုဝန်ခံလိုက်တဲ့ပုံစံသဘောပါဖြစ်သွားတယ်သူတို့ကိုမထောက်ခံတဲ့ကျွန်တော်တို့ပြည်သူတွေကိုဟိုအမြင့်ပြတ်နှိမ်နင်းမယ်ဆိုတဲ့ဟိုပုံစံကဒါတော်တော်ကြီးပေါ်လင်းပါတယ်နောက်ပြီးတော့ဟိုအိုတနီကဆိုရင်တပ်ပရောနီမှာမင်းရောက်လိုက်ပြောလိုက်တဲ့စကားလုံးဒီလေဒါပြည်သူကိုစိန်ခေါ်ထားတဲ့စကားလုံးတွေပေါ့နော်ဒီလိုလဲပါပြီဒါအထက်ခေါင်းဆောင်ကသာဒီလိုပါတာအောက်ကပါလိုက်ပြီးတော့ပေါ့နော်သူတို့အတူတူကျိုးလွန်မယ်ဆိုတော့ပုံစံမျိုးတစ်ခုလို့တော့ကျွန်တော်ကတော့ဒီဗီဒီယိုဖိုင်ကိုမြင်မိတယ်ပေါ့နော်နောက်ပြီးတော့ဒီဗီဒီယိုဖိုင်တွေကဟိုစစ်သားတွေဆိုလဲအများကြီးပဲဝင်ရောက်ထိမ့်သိမ့်မဲ့သူလည်းမရှိအဲ့တော့ဘောနော်မလုံနဲ့ဆိုတဲ့ဇကားတစ်ခုကိုလေဘောနော်ဒီကလေးငယ်တွေကိုဝိုင်းမပြစ်နဲ့ဘာညာဆိုတဲ့တားစီးတဲ့အတန်နေလဲကျွန်တော်တို့မကြရအောင်အဲ့တော့ဘောနော်ဟိုဒီစစ်တပ်တက်လုံးဒီဘောနော်ကျွန်တော်တို့ပြည်သူကိုအမြင့်ပြတ်ရှင်းလင်းမယ်ဆိုတဲ့ဟိုဒီစစ်ကောင်းဆောင်ပြောတဲ့ဇကားတွေနဲ့တွားပြီးတော့အောက်ကပါလိုက်လံလှုပ်ဆောင်မယ်လို့ကျွန်တော်ကတော့ညင်မိတယ်ဗျဟုတ်ကဲ့ဒါဆိုရင်အခုစစ်တပ်ကဒီဘက်ကတော်လိုင်းအဖွဲ့အစည်းတွေကိုစစ်တပ်တိုင်းဝန်ဘက်ကပြောတာရှိအတူတူငါသမင်းနဲ့လက်နက်ရပြီးတော့ချင်းရောကွန်မန်မရှိဘူးလို့စစ်တပ်အတိုင်းဝန်ကပြောတော့ကိုလင်းထက်အောင်လည်းကြားပါဘူး။ဒါတွေကလူမှုပင်စာမျက်နှာတွေပေါ်မှာလည်းအများကြီးဝေဖန်နေကြတယ်။အဲ့တော့အခုစစ်တပ်ရဲ့လုံသောပုံကိုကျွန်တော်တို့လူမှုပင်စာမျက်နှာပေါ်မှာပြန်တွေ့ရတဲ့အခုဗီဒီယိုဖိုင်ကနေပြန်ပြီးတော့ဗာမြင်ရတယ်ဆိုတော့စစ်တပ်ဒီဒီဗျာပဒါဖြစ်နေပြီးတော့ချင်းရောကွန်မန်လုံးဝမရှိဘူး။အမိန်ပေးစစ်ခိုင်းမှုလုံးဝလုံးလို့မရတဲ့စစ်တပ်တက်ဖြစ်သွားပြီဆိုတော့တက်မှတ်မှုမျိုးတက်မှတ်လို့ရတဲ့အနေအထားမျိုးဖြစ်သွားတယ်လို့ကျွန်တော်ကတော့ယူဆတယ်။ကိုလင်းထအောင်ယူဆတယ်။မြင်ပါတယ်ကျွန်တော်လည်းမြင်ပါတယ်။သူတို့ရဲ့အခုရပိုင်းဆိုရင်ရုပ်ဝတ်စာတွေလည်းကျွန်တော်တို့တော်တော်လေးကိုလူမှုကွန်ရက်တွေပေါ်တော်တော်လေးပြန့်နှံ့လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်။အဲနောက်ပြီးတော့ဒီရုပ်ဝတ်စာတွေမှာဆိုလည်းဟိုပေါ့နော်သူတို့ရဲ့ဟိုထိမ့်သိမ့်နိုင်မှုစွမ်းရည်တွေနောက်ပြီးညွှန်ကြားချက်တွေဒီလက်ပေါ့နော်တလွဲတွေညွှန်ကြားနေတာတွေကိုသွားပြီးတော့တွေ့ရတယ်ပေါ့နော်အဲ့တော့ဟိုချိန်းတော့ကွန်မန်ကဘယ်ဟာစပြတ်တာလဲဆိုတော့အောက်ခြေရစပြီးတော့သူကစပြတ်ပေါ့နော်ချိန်းတော့ကွန်မန်အောက်ခြေရစပြတ်ပဲဒီချိန်းတော့ကွန်မန်တစ်ခုကိုတိဆောက်ဖို့ဒီတော့မလွယ်ဘူးတဲ့အရာတစ်ခုဖြစ်ပါတယ်ဒီချိန်မှာတော်လိုင်းဖွဲ့ဒီကချိန်းတော့ကွန်မန်တစ်ခုနဲ့သူ့စီစီနဲ့
အနာဂတ်မှာကျွန်တော်တို့ Federal Army ဆိုတဲ့တပ်မတော် Federal တပ်မတော်ဆိုတဲ့အရာတစ်ခုကိုရဖို့ကြိုးစားနေတဲ့အချိန်မှာစစ်တပ်ကတော့ဖြစ်ပေါင်းများစွာတိဆောက်တာစစ်တပ်ရဲ့ချင်းတဲ့ပုံမှန်ကတော့အလွယ်တကူအချိန်တူတွင်းမှာပျက်စီးသွားတာကတော့ဘောနော်ကျွန်တော်တို့တော်တော်လေးကိုအားအသင့်ဖို့လေကောင်းတယ်ဘောနော်ဒါစစ်ကောင်းဆောင်တွေရဲ့မတရားတဲ့အမိန့်တွေအောက်မှာလိုက်လံနှုတ်ရှားရတဲ့ဟိုယာကြီးစစ်တီတွေလည်းစိတ်ကြမ်းလူကြမ်းအကုန်ကြမ်းသွားပြီအဲနောက်ပြီးတော့သူတို့မှာအတိတရားဆိုတာဝင်လာနိုင်မှုကတော်တော်လေးကိုနည်းသွားတဲ့ပုံစံတစ်ခုဖြစ်သွားတယ်အဲ့လည်းအချက်တွေကြောင့်ပဲဘောနော်ဟိုကျွန်တော်တို့ chain of command ဒီစနစ်တကျကိုပျက်စီးနေတာနောက်ပြီးတော့ chain of command ကိုအဓိကပုံခေါ်တဲ့အဲသူတို့ရဲ့ဒီစွန့်ရ3ရက်ဆိုင်ရာတွေကလည်းတဖြည်းဖြည်းနဲ့ပျက်စီးလာတဲ့အတွက်ပေါ့နော်ကျွန်တော်တို့စီးရေးစွန့်ရအုတ်ချုပ်ရေးစွန့်ရစီယုံရေးစွန့်ရဆိုတဲ့အရာတွေကလည်းပေါ့နော်အခုအချိန်မှာစစ်တပ်တွေကဘလုံးမကိုပြန်လဲတိဆောက်ဖို့ကိုသူတို့တော်တော်ကြိုးစားနေရအဲစစ်ကောင်းဆောင်တွေကလည်းအောက်ခြေထိလိုက်ပြီးတော့လိုက်လံစီယုံနေရတဲ့ပုံစံမျိုးဟိုကတိုင်းမှုလောက်အဆင့်ကိုဆွဲအပ်ပြီးတော့ဟိုစီယုံกว่าဆိုတဲ့ပုံစံမျိုးမရတော့ဘူးသူတို့အပေါ်ခေါင်းဆောင်တွေကိုလိုက်ပြီးတော့ပြောဆိုစီယုံဆက်ဆံနေရတဲ့ပုံစံမျိုးထိတွတ်တွေ့ရတော့သူတို့ရဲ့ chain of command ဒီအောက်ကနေပြီးတော့တော်တော်လေးကိုပျက်စီးနေအောက်မှာတလိုက်လိုက်နေကိုပျက်စီးနေတဲ့ပုံစံမျိုးလို့ကျွန်တော်ကတော့ပြောချင်တယ်ဗျအခုဒီ video file မှာဆိုရင်ဝန်ထဲစရာကောင်းတာကအစင်မကောင်းစရာကောင်းတာကစစ်တပ်ကနေပြီးတော့ပြစ်တက်သွားခဲ့တဲ့6နှစ်ရွယ်ကလေးနဲ့9နှစ်ရွယ်ကလေးနှစ်ယောက်စစ်တပ်ကနေပြီးတော့ပြစ်မရှိဘဲနဲ့ပြစ်တက်သွားခဲ့တယ်ဒီလိုမျိုးကိစ္စမျိုးတွေကိုလုပ်နေတဲ့စစ်တပ်ကိုတစ်ချိန်လုံးကလည်းတာဝန်ထမ်းဆောင်ခဲ့ပြီးတဲ့ဖြစ်တဲ့အရာရှိတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဘူးစီစဉ်ရနေပြီးတော့နောက်ဆုံးပေါ့နော်ဘယ်လိုမှတ်ချက်စကားပြနိုင်မလဲတစ်ချိန်ကတော့ကျွန်တော်တို့ဒီစစ်တပ်ထဲမှာပါဝင်ပြီးတော့ပေါ့နော်တာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်ပြီးတော့ဒီစစ်တပ်ရဲ့စနစ်တွေအောက်မှာလည်းကျွန်တော်တို့နှစ်ပေါင်းများစွာကျင်လည်ခဲ့ပြီးတယ်ပေါ့နော်အဲ့တော့ဟုတ်စစ်တပ်ရဲ့စနစ်တွေနဲ့အရှိစနစ်တွေနဲ့အမိန်ပေးမှုတွေဒီလုံးဝကိုပျက်စီးနေပြီပေါ့နော်ပျက်စီးနေပြီဒီစစ်တပ်ဒီလုံးဝအဖက်ဆယ်လို့မရတဲ့အရာတစ်ခုဖြစ်နေပြီပေါ့နော်အဲ့တော့ဒီလိုလူမျိုးလုံးတပ်ဖြတ်မှုတွေအဲနောက်ပြီးတော့ဟိုပေါ့နော်လူမဆန်သွားလူသားဆန်မှုတွေပျောက်ဆုံးနေတဲ့စစ်တပ်ကြီးတစ်ခုထဲမှာဆက်လက်ပြီးတော့ကျွန်တော်တို့ပေါ့နော်ဟိုစစ်တပ်အတွင်းမှာကြံရှိနေတဲ့ယာရှိစစ်တွေနဲ့ကျင်လည်နေရင်ပို့ပြီးတော့သူတို့ဘဝတွေကိုအနာဂတ်တွေကိုအကုန်လုံးကိုပေါ့နော်ဟိုထိကြိုက်မာတွေအများကြီးရှိသွားပြီပေါ့နော်ပြည်သူကိုဒီလိုမျိုးလူသားဆန်မှုကင်းမဲ့သွားပြုလုပ်နေတာတွေဒီမှန်လားမှားလားဆိုတော့ဒီခစ်ကြီးမှာတေချာဆုံးဖြတ်နိုင်မှုလို့ပါပြီပေါ့နော်လို့ပါပြီဒီအချိန်ဒီနောက်ဆုံးစဉ်းစားဆုံးဖြတ်မယ့်အချိန်လို့တော့ကျွန်တော်တို့ပြောလို့ရပါတယ်ပေါ့နော်ဒီအာလာရှင်တွေကိုတွန်းလှန်ပြီးတော့မှကျွန်တော်တို့ပြန်တည်ဆောက်မှရပါတော့မယ်ဒီလိုပုံစံနဲ့ဆက်တက်ဒီနောက်အနှစ်တရာလဲအဆင်ပြေမှာမဟုတ်ဘူးနောက်အနှစ်တစ်ထောင်လဲအဆင်ပြေမှာမဟုတ်ဘူးဒီစနစ်ဒီဒီအမြင့်တွေပြီးတော့တည်ဆောက်ထားတဲ့ဆက်တက်ဒီဘလို့အချိန်မှာပဲဖြစ်အဆင်ပြေမှာမဟုတ်တော့ပါဘူးအဲ့တော့ဒီအချိန်မှာပြည်သူနဲ့ပူးပေါင်းပြီးတော့ဘောနော်ပြည်သူလိုလားတဲ့စစ်သားတွေဖြစ်ဖို့အတွက်ဘောနော်ရဲဝင်ကြပါတတိရှိကြပါလို့ပဲကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့ပါကုလင်းထောင်ရေအခုလိုမျိုးပြောပြပေးတာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ကုလင်းဟုတ်